ကျေးလက်မီးလင်းရေးလုပ်ငန်းတွေညီညွတ်မျှတာပြီးတည်ငြိမ်အေးချမ်းစွာဖြစ်ပေါ်နိုင်မှုအတွက်ကျေးလက်မီးလင်းရေးမူဝါဒတွေကိုစီစဉ်ချမှတ်ဆောင်ရွက်နိုင်မှုနိုင်ငံတော်အစိုးရကိုတိုက်တွန်းကြောင်းအဆိုတရက်ကိုနိုဝင်ဘာလ14ရက်နေ့ကပြည်သူ့လွှတ်တော်ကိုတင်သွင်းခဲ့ပါတယ်။အမျိုးသားလျှက်စစ်တပ်အားရရှိရေးစီမံကိန်းမှာအခြေခံကျတဲ့ကျေးလက်နေပြည်သူတွေရဲ့လျှက်စစ်မီးရရှိရေးသုံးစွဲမှုမြင့်တင်ရေးအတွက်ကျေးလက်မီးလင်းရေးလုပ်ငန်းတွေညီညွတ်မျှတာပြီးတည်ငြိမ်အေးချမ်းစွာဖွံ့ဖြိုးဖြစ်ပေါ်နိုင်အောင်ကျေးလက်မီးလင်းရေးမူဝါဒတွေကိုစီစဉ်ချမှတ်ဆောင်ရွက်နိုင်မှုနိုင်ငံတော်အစိုးရကိုတိုက်တွန်းကြောင်းအဆိုကိုပျော်ဝဲမဲဆန္ဒနယ်ကပြည်သူ့လွှတ်တော်ကိုယ်စားလှယ်ဦးတောင်အေးကတင်သွင်းခဲ့တာဖြစ်ပါတယ်။နိုင်ငံတော်ဖွံ့ဖြိုးတိုက်တွန်းလုပ်ငန်းစဉ်အားအစိုးရတိုင်းအကောင့်တွေပေါ်ရမယ့်လုပ်ငန်းစဉ်တစ်ခုဖြစ်ဖို့ပြည်သူများလို့ရောက်တောက်တာနဲ့ပြောင်းလဲချက်ဖြစ်ပါတယ်။ဒါကြောင့်နိုင်ငံသားများရဲ့လူစည်းဝေးရေးကဖွံ့ဖြိုးတိုက်တွန်းအောင်လေးထားဆောင်ရွက်ရေးဟာအစိုးရတိုင်းရဲ့တာဝန်ဖြစ်တယ်။အိန္ဒိယမှာဆက်စွမ်းအားကိုနိုင်ငံသားတွေရရှိသိသိရပါအရေးကြီးတဲ့အခွင့်အရေးလက်ရှိနိုင်ငံတော်ရဲ့အလျက်စစ်စွမ်းအားဖွံ့ဖြိုးတိုးတက်မှုကိုလေ့လာပါကတနိုင်ငံလုံးကျေးရွာပေါင်း 63,929 ရွာရှိတဲ့အနက်2018ဇူလိုင်စရင်အရာကျေးရွာပေါင်း 13,062 ရွာလျက်စစ်မီးရရှိထားကြောင်းလျက်စစ်မီးမရရှိသေးတဲ့ရွာပေါင်း 9,669 ရွာကျန်ရှိနေသေးကြောင်းမီးလင်းတဲ့ကျေးရွာတွေနဲ့ကျေးရွာပေါင်း 8,256 ရွာရာဂိုင်းတုံးအဖြစ်63ရာဂိုင်းတုံးဟာကျေးလက်မီးလင်းရေးကော်မတီတွေရဲ့ပူးပေါင်းလှုပ်ဆောင်ချက်တွေနဲ့လျှက်စစ်မီးရရှိနေတာကိုတွေ့ရှိရကြောင်းဦးတောင်အေးကပြောပါရယ်ဆက်လက်ပြီးနိုင်ငံတော်ကိုခင့်မြီဖွံ့ဖြိုးတိုးတက်စေဖို့80ရာဂိုင်းတုံးသောကျေးလက်နေပြည်သူတွေလူမှုစီးပွားဘဝမြင့်မားလာဖို့လျှက်စစ်စွမ်းအားအသုံးချနိုင်အောင်ဆောင်ရွက်ပေးနိုင်မှုလို့ကြောင်းဒီလိုဆောင်ရွက်ပေးရမှာ NEP စီမံကိန်းကိုအထောက်အကူပြုလျက်ရှိတဲ့ကျေးလက်မီးလင်းရေးလုပ်ငန်းတွေညီညွတ်မျှတာပြီးတည်ငြိမ်အေးချမ်းစွာဖွံ့ဖြိုးဖြစ်ပေါ်ဖို့လိုအပ်တယ်လို့ဦးတောင်အေးကဆိုပါတယ်။နိုင်ငံတော်ကိုခင့်မြီဖွံ့ဖြိုးတိုးတက်စေချင်တယ်ဆိုရင်80ရာခိုင်နှုန်းကျေးလက်နေပြည်သူတွေရဲ့လူမှုစီးပွားရေးကမြန်မာလောက်ပေါ်တယ်အဓိကဥစားပေးဆောင်ရွက်တင်ပါတယ်။ဒီလိုဆောင်ရွက်တဲ့နေရာမှာလက်စစ်စွမ်းအားကိုတိုးတက်ရရှိအသုံးချနိုင်အောင်ဆောင်ရွက်ပေးဖို့လိုအပ်ပါတယ်။ဒီလိုဆောင်ရွက်ပေးရမှာလည်းလက်ရှိအခြေအနေမှာယူသားလက်စစ်သားရရှိရေးစီမံကိန်းကိုထောက်ပံ့နေသေးတဲ့ကျေးလက်မီးလင်းရေးလုပ်ငန်းတွေကိုဒီညပြတာပြီးဒီညအေးချမ်းစွာဖွံ့ဖြိုးဖြစ်ဖို့လိုအပ်ရရှိပါတယ်။ဒါကြောင့်မလို့ဖွံ့ဖြိုးတိုးတက်ရေးနဲ့ရပ်ရတည်ငြိမ်အေးချမ်းရေးကိုအကန့်ကြီးစေတဲ့ကျေးလက်မီးလင်းရေးမူဝါဒအချို့အောင်စီစဉ်ပြင်ဆင်ချမှတ်ပြီးတော့ဆောင်ရွက်နိုင်မှုတွေနိုင်ငံတော်အစိုးရအတိုက်တွန်းချက်အဆုံးကိုလွှတ်တော်မှာတင်သွင်းဆွေးနွေးခဲ့ပြုပါရန်တင်ပြတဲ့ဒီကုန်းချုပ်ရပါတယ်။ဦးတောင်အေးတင်သွင်းတဲ့အဆိုကိုလွှတ်တော်ကိုယ်စားလှယ်တဦးကထောက်ခံဆွေးနွေးခဲ့ပြီးလွှတ်တော်မှဆွေးနွေးဖို့အဆုံးဖြတ်ရယူရမှာကန့်ကွက်သူမရှိတဲ့အတွက်အဆိုကိုပြည်သူ့လွှတ်တော်မှလက်ခံဆွေးနွေးမှာဖြစ်ပါတယ်။